ခင်ဗျာပါခုလေးလာမယ့်ဗီဒီယိုကတော့လောင်းအောင်ချိုတီနောက်ဆုံးမှန်လေးပေါ့ဒါကတော့အရင်လွယ်သွားပြီဒီပိုင်းကနော်ရှေ့ကပိုင်းတွေတော့မခတ်တော့ဘူးသူကအပိုက်လေးက၃ပိုက်တည်းရှိတာဟုတ်ဒါမှမဟုတ်ကျွန်တော်စရတယ်ခါတော့ပြန်တီးကြအောင်နော်နှောက်တီးတယ်ဆက်မယ ဒါခုနကကျွန်တော်ဒီတင်ပြီးပါတယ်เนาะခုလာမယ့်ဟာတွေအရင်လွယ်ပါပြီဒါလေးပဲအဲ့ဒါလေးကိုနှစ်ခေါက်ဒီမှာကြည့်မယ်ဆိုဆိုဆိုဖာမီဖာဆိုလာဆိုဖာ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 မီရီမီဖာဆိုဆိုဖာမီဒါလေးပဲเนาะစာလေးကြည့်အောင်ဗါလဲဆိုတော့ငါငါငါ၄၃၄၅၆ငါ၄လေးလေးလေး၃၄၃၄၅၄၃ဒါပဲဖြည်းဖြည်းကြည့်မယ်ငါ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 ၃ငါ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 ၄၃၄၅၆ငါ၃ကတည်ပြီးတော့၄၃၄၅၆ပြီးတော့ငါ၄ပြန်တည်ရကြည့်မယ်ငါတခါငါနှစ်ခါငါသုံးခါငါငါငါ၄၃၄၅၆ငါ၄ပြီးပါလားမလဲအဲ့၄ကိုသုံးခါပဲနေမယ်၄၄၄ခုနကတိုင်းပဲ၃၄၃၄၅၄၃ဖြီးဖြီးလေးနှစ်ခေါက်တီးပါမယ်နော်ငါငါငါ၄၃၄၅၆ငါ၄အဲ့တော့နှစ်ခေါက်ဒီရပြန်လေးမယ်နောက်တစ်ခေါက်ငါငါငါလေးတုံးလေးငါချောင်းငါလေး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 တုံးနှစ်တုံးလေးငါလေးတုံးဒါပဲတီးတော့ဘယ်လိုတီးတယ်ဘက်ကငါငါငါကိုဘက်ကဝမ်းထောက်မယ်ငါငါငါလေးတုံးလေးငါတီးရဝမ်းမယ်6 5လေးကြတော့ခက်ကလေးကိုထောက်မယ်။6 5လေးခုနောက်လာမယ့်လေးလေးကြတော့လေးလေးလေး3 2 3 4 5လေးဆုံးကြတော့ဝမ်းပြန်ထောက်မယ်။လေးပိုင်းမှတ်လိုက်။5 5 5 4 3 4 5ထိကိုဒီမှာတစ်ဖက်ထောက်ရတယ်။5 5 5 4 3 4 5 6 5လေးကြတော့6 5လေး6 5လေးကနှေးရနော်ပြီးတော့လေးလေးလေးကြတော့ဒီမှာ5ကိုထောက်4 3ဒီ4မှာဘာလို့5ထောက်လဲဆိုတော့ तू G7 ကော့ပေါ့เนาะ4 4 4 3 4ပြီးတော့5 4 3ပြင်ပါတိမလဲဟိုပေါ့ तू intro ပြန်တိမလဲအာဆိုရင် तू တချင်းတချမ်းသာပြီးွားပြီပေါ့တီးရမယ် melody ခုန်ကုန်ွားပြီအဲ့တိုင်အစားဆုံးပြန်ကြောလိုက်ရင်ဟိုအဆင်ပြေသွားပြီเนาะအဲ့တော့တော့ပြင်ပြမယ်ဒီဆိုပါတရားမှာဆိုတော့တက်ကြုံနေတရားမှာတော့မရှိပါဘူးเนาะเนาะဒီဆိုကိုလက်တကြုံနဲ့စားတာနဲ့အကုန်အစင်ပြွားရည်เนาะย้ําไปเรื่อยๆไปเนาะ